အားလုံးကကျွန်တော်တို့ဒီ AutoCAD ထဲမှာစာတွေဘယ်လိုရေးမလဲဆိုတော့ဆက်လက်ပြီးတော့လေ့လာကြည့်အောင်AutoCAD မှာစာရေးရတဲ့ပတ်သက်ပြီးတော့ကျွန်တော်တို့သတိထားရမယ့်အချက်လေးတွေရှိတယ်နောက်ပိုင်းတွေမှာလည်းဒီတော်တော်များများအမေးများလာကြတာပေါ့နော်မြန်မာစာရေးတာ AutoCAD မှာကျွန်တော်တို့မြန်မာစာအဆင်မပြေဘူးလို့နော်ဒါမှမဟုတ်မြန်မာစာရေးဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာလေးတွေလည်းကျွန်တော်တို့ဒီ test နဲ့ပတ်သက်တဲ့အကြောင်းအရာမှာဆက်လက်ပြီးတော့လေ့လာရမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ AutoCAD ထဲမှာစာတွေရေးမယ်ဆိုလို့ရှိရင် AutoCAD အခြေခံအပြင်ကျွန်တော်တို့ test တိုင်းလိုအပ်ပါတယ်ဟုတ်ပြီနော်အစမှတ်ကြည့်အောင် AutoCAD မှာကျွန်တော်စာရေးတော့မှဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့လိုအပ်တာက test style AutoCAD ထဲမှာကျွန်တော်တို့ test style တခုစပြီးတော့ဖန်တီးပေးဖို့လိုအပ်ပါတယ်ဟုတ်ပြီနော်အဲ့တော့ test style ကိုကျွန်တော်တို့ကဘယ်လိုဖန်တီးမလဲဆိုတော့ test style ရဲ့ shortcut သုံးမှဆိုလို့ရှိရင်ကျွန်တော်တို့ style shortcut ဖြစ်တဲ့ st ဟုတ်ပြီနော် st enter လို့ခေါက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ test တွေကို style သတ်မှတ်ပေးလို့ရပါပြီst enter အဲ့တော့ st enter ခေါက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ default အပြင်ကျွန်တော်တို့ရဲ့ file တွေမှာတွေ့ရမှာက annotative နဲ့ standard နဲ့ကျွန်တော်တို့နှစ်ခုတွေ့ရပါတယ်အများသောအားဖြင့်တော့အလွယ်တကူတချို့တွေက standard style ကိုပဲ font ပြောင်းပြီးတော့သုံးကြတယ်ပေါ့နော်ကျွန်တော်ကတော့ဒီနေရာမှာအမြဲတမ်းပြောတယ် standard ကို font ပြောင်းပြီးသုံးမှလို့ရှိရင်ဒီဟိုဘက် file နဲ့ဒီဘက် file to file drawing to drawing ကျွန်တော်တို့ပုံတွေကူးတဲ့အခါမှာ text တွေကပြောင်းလဲသွားနိုင်ပါတယ်အဲ့တော့အခြေခံကျွန်တော်ဆက်ရှင်းရမှာဆိုလို့ရှိရင်ဒီ standard ဆိုတဲ့ text တိုင်းကကျွန်တော်တို့ရဲ့ file တိုင်းမှာပါနေမှာသူကလည်း layer 0လို့ပဲ new file တိုင်းမှာ standard ပါနေမယ်ဟုတ်ပြီနော်ကျွန်တော်ခုဒီမှာပြပြမယ်ကျွန်တော်တို့ file အသစ်တောင်းလိုက်တယ် template ပဲရွေး no template ကိုပဲရွေးကျလာတဲ့ drawing file ထဲမှာကကျွန်တော် standard ဆိုတဲ့ဒီ text တိုင်းကအလိုလျောက်ရှိပြီးသားဒါပေမဲ့ file ပေါ်မူတည်ပြီးတော့ standard က font ဟုတ်ပြီနော် standard ကဒီမှာကျွန်တော်တို့ font သတ်မှတ်ထားတဲ့ပုံစံကမတူဘူးဟုတ်လားအဲ့တော့ example အပြင်ကျွန်တော်တို့ drawing နှစ်ခုကျွန်တော်ဖွင့်ထားတယ် drawing 1နဲ့ drawing 2နဲ့အဲ့တော့ drawing 1မှာလည်း standard ဆိုတဲ့ text တိုင်းပါသလို drawing 2မှာလည်း standard ဆိုတဲ့ text တိုင်းပါပြီးသားဒါပေမဲ့ drawing 1က standard text တိုင်းရဲ့ font နဲ့ drawing 2တဲ့က standard text တိုင်းရဲ့ font တွေကမတူဘူးဗျဟုတ်ပြီနော်ဒါကျွန်တော်ပေးရတာမဟုတ်ကျွန်တော် new file တောင်းလိုက်တယ်တခုကကျတော့ template ကိုကျွန်တော်ရွေးလိုက်တယ်နောက်တစ်ခုကကျတော့ no template ကိုကျွန်တော်ရွေးတယ်ဒါမှမျိုးရွေးတဲ့အခါမှာကျွန်တော်တို့ text တွေရဲ့ font တွေကမတူတော့ဘူး style ကတော့ standard ပဲဒါပေမဲ့ font တွေမတူတော့ဘူးအဲ့တော့ပြဿနာဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီ style ထဲမှာသုံးထားတဲ့ font ကကြတော့ကျွန်တော်မှာဆိုလို့ရှိရင် Arial ဟုတ်ပြီနော် style နာမည်ကတော့ standard ပဲဒါပေမဲ့ကျွန်တော် Arial font ကိုကျွန်တော်ရွေးထားတယ်ပေါ့ဟုတ်ပြီအဲ့ဒီအတွက်ကျွန်တော်ဒီနေရာကျွန်တော်ပုံတွေဆွဲတယ်ပုံတွေဆွဲပါတယ်ပြဿနာမရှိဘူးဒါပေမဲ့ဒီပုံကြီးတစ်ပုံလုံးဟုတ်ပြီနော်တနည်းအားဖြင့်ကျွန်တော်ဒီ drawing ကိုကျွန်တော်တို့က drawing 1နဲ့က drawing ပုံတွေကို drawing 2ဆိုတဲ့ file နဲ့ကိုကျွန်တော်သွားပြီးတော့ကူးမယ်ဆိုကြပါစို့တလက်စာကျွန်တော်ဒီမှာလေ့လာရမှာက drawing to drawing file တွေကူးမယ်ဆိုလို့ရှိရင်ဘယ်လိုကူးအောင်လဲဆိုတော့ဒီ drawing တွေက file တစ် file ထဲမှာပဲတစ် file ထဲမှာပဲကူးမယ်ဆိုလို့ရှိရင်တော့ကျွန်တော် copy နဲ့ကူးတာပေါ့နော်တစ် file ထဲမှာဆိုလို့ရှိရင် copy နဲ့ကူးတယ် file to file ကူးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ object တွေကို select မှတ်တယ်ပြီးရင်ကျွန်တော်တို့ right click ထောက်ပါတယ် right click နေရာမှာ clipboard ဆိုတာရှိတယ် clipboard ထဲမှာ copy with base point ဆိုတဲ့နေရာလေးရှိပါတယ် copy with base point တစ်ချက် click မယ်ထောက်ပါတယ် drawing 2ကိုလာမှာ control v နဲ့ကျွန်တော်တို့ paste လုပ်ပါမယ် control v okay အဲ့တော့ drawing 1နဲ့ကပုံတွေ text တွေက drawing 2တဲ့ရောက်တဲ့အခါမှာတော့ပုံကတော့ပြောင်းလဲမှုမရှိသွားပေမဲ့ကျွန်တော်တို့ရဲ့ text တွေကပြောင်းလဲသွားပြီကျွန်တော်ခုနမြင်ရသလို text တိုင်းမဟုတ်တော့ဘူးသူကဟုတ်ပြီနော်ဆိုတော့ standard ကတော့ standard ပါပဲ style ကတော့ standard ဒါပေမဲ့ standard မှာ default ဖြစ်နေတဲ့ font နဲ့ကျွန်တော်တို့ခုနက drawing 1နဲ့က standard မှာသုံးထားတဲ့ font တွေကမတူဘူးဗျမတူတော့ drawing 2တဲ့ရောက်တဲ့အခါမှာ drawing 2မှာဖြစ်နေတဲ့ font ပုံစံကိုသူကအလိုလျောက်ပြန်ပြီးတော့ change သွားတယ်သူကဟုတ်လားအဲ့တော့ကျွန်တော်တို့ပြဿနာတတိထားရမှာကကိုကဒါ test style တွေကိုလုပ်တဲ့အခါမှာကိုယ့်ဘာကို new မပေးဘဲနဲ့ standard ရှိပြီးသား standard style ကိုပဲ font ပြောင်းပြီးတော့သုံးခဲ့မယ်ဆိုလို့ရှိရင်လက်ရှိ drawing အတွက်ကတော့ပြဿနာမရှိဘူးသို့ပေမဲ့ဒီ drawing file ကိုကျွန်တော်တို့နောက်တခြား drawing file တွေကိုကျွန်တော်တို့ copy ကူးခြင်းနဲ့ဒီပုံကိုဟိုဘက် file နဲ့ကူးထည့်မယ်ဆိုလို့ရှိရင်ဟိုဘက် file ထဲမှာလည်း standard တို့ annotative တို့ဒီလိုမျိုး text style တွေ default ပါနေတာဖြစ်တဲ့အကြောင်းမလို့ဟိုဘက် file ထဲမှာရှိနေတဲ့ standard style ရဲ့ default font အလိုလျောက်ချိန်သွားမယ်ဟုတ်ပြီနော်အဲ့ကဲလို့ကျွန်တော်ဒီဘက် file ထဲမှာကျွန်တော်က standard text style ကို
font နေရာမှာ tiny roman လို့ချိန်ထားလိုက်မယ်ဆိုလို့ရှိရင်လေခုန area object တွေကဒီထဲရောက်တဲ့အခါမှာ area font နဲ့မရှိတော့မယ် tiny roman font နဲ့ပြောင်းသွားမှာပေါ့အဲ့ဒီခါကျလို့ရှိရင်စာတွေကအခုလိုမျိုးဘောင်အပြင်ထွက်သွားတာတို့ကျွန်တော် justification တွေလွဲသွားတာတို့ adjustment တွေလွဲသွားတာတို့ဖြစ်တတ်ပါတယ်ဟမ် okay ဒါကကျွန်တော်ဒီ test နဲ့ပတ်သက်ပြီးဆက်အောင်ချင်းစသုံးမဲ့သူတွေအတွက်သတိထားရမယ့် test တိုင်းအချက်လက်ကိုကျွန်တော်ပြပြတာဖြစ်ပါတယ်ကျွန်တော်ကတော့ recommend ပေးချင်တာကဒီစာတွေရေးတော့မှဆိုလို့ရှိရင် test တိုင်းတွေကိုသူ့ရဲ့ default ဖြစ်တဲ့ annotated standard ကိုသုံးတယ်ဆိုတာတက်ကျွန်တော်တို့ရဲ့ကိုယ်ပိုင် test တိုင်းလေးကျွန်တော်ဖန်ပြီးတော့အသစ်ပြန်ရိုက်စေချင်ပါတယ်ဟုတ်ပြီနော်အဲ့တော့ test တိုင်းကိုကျွန်တော်ဖန်ပြီးကြည့်အောင်အဲ့တော့ကျွန်တော်ဒီနေရာမှာ standard ကိုလည်းမတော့ဘူး annotated ကိုလည်းကျွန်တော်တို့မတော့ဘူးဘာလို့မလဲဆိုတော့ညာဘက်ချက်မှာ set color နဲ့ new ဆိုတဲ့ရှိတဲ့အထက်မှာကျွန်တော် new ကို check လုပ်တယ် test တိုင်း new dialog box ကြာလာပြီဆိုလို့ရှိရင်ကျွန်တော်နာမည်လေးတစ်ခုပေးလိုက်မယ်ဒီကောင်ကိုကျွန်တော် example အပြင် style A ပေါ့ okay ပေးလိုက်မယ်ဒါဆိုရင် bevel chunk က style box နေရာမှာမူလရှိနေတဲ့ annotative standard အပြင်ကို style A ဆိုပြီးတော့ test time အသစ်တစ်ခုကျွန်တော်တို့ကြာလာမယ်အဲ့ဒီ test time ကို select မှတ်ပါတယ်ပြီးတော့မှကျွန်တော်ကိုသုံးနေတဲ့ font ကိုကျွန်တော်ရွေးမယ်tiny roman ပေါ့ကျွန်တော်တစ်ခုရွေးလိုက်တယ် tiny roman font style ပြင်ပါမယ် bold italic regular စသည်ဖြင့်ကျွန်တော်တို့သုံးနေတဲ့ပုံစံပြင်မယ်များသောအားဖြင့်တော့ default တိုင်းမှာထားရမယ်နော်အပြီးတော့သူ့ရဲ့ site ကျွန်တော်တို့ခုပြောလိုက်တဲ့ test time A မှာ tiny roman font ကိုကျွန်တော်တို့သုံးမယ်tiny roman font ရဲ့အဓိကဒီ test time ရဲ့ site အရွယ်အစားကိုเนาะအရွယ်အစား height တန်ဖိုးကိုကျွန်တော်တို့သတ်မှတ်ပေးထားလို့လည်းရပါတယ်ဒါပေမဲ့ကျွန်တော်တို့ကကျတော့ဒီ test height တွေကိုဒီထဲမှာတန်ဖိုးကြီးကျွန်တော်တို့ဒီမှာ30တို့8တို့ကျွန်တော်အဲ့လိုမျိုးကျွန်တော်မထည့်ခဲ့စေချင်ဘူးဘာကြောင့်မထည့်ခဲ့စေချင်လဲဆိုတော့ကျွန်တော်တို့ drawing တွေဆွဲတဲ့အခါမှာကျွန်တော်တို့ရဲ့ drawing တွေရဲ့ပုံတွေကအကြီးအသေးအမျိုးမျိုးဖြစ်နိုင်ပါတယ်10 ပေ15 ပေ object လည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်8လက်မှ6လက်မှဒါမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့ဒီလက်ရှိ drawing ထဲမှာကိုသုံးတဲ့ပုံတွေကိုထိုးမဲ့စာတွေရဲ့ဟိုညီညွှန်းနေတဲ့ပုံတွေကအရွယ်အစားအမျိုးမျိုးပြောင်းလဲရှိနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ test time ကိုအသေး height တန်ဖို့သတ်မှတ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ style A ကိုသုံးလို့ရှိရင် test time ရဲ့ default ကဘယ်လောက်ဖြစ်နေမလဲဆိုအမြဲတမ်း30ဆိုလဲ30ဖြစ်နေမယ်ပေါ့တပေဆိုလဲတပေဖြစ်နေမယ်ပေါ့ဒါ example အဖြစ်ပေါ့ဆိုတော့ကျွန်တော်တို့ပုံတွေကအများကြီးဖြစ်တာဖြစ်တဲ့ကြောင့်မလို့အရွယ်အစားတွေကတပုံနဲ့တပုံမှာမူတည်ပြီးတော့ရေးရမယ့်ဆက်လုံးရဲ့ height တွေကလည်းတူချင်းမှတူမယ်ဟုတ်ပြီနော်ဒါကြောင့်မို့ကျွန်တော်ကတော့အမြဲတမ်းဘယ်လိုလုပ်လဲဆိုတော့ test time တွေပေးတဲ့အခါမှာကျွန်တော်တို့ဘယ်တော့မှကျွန်တော် height တန်ဖိုးကိုကျွန်တော် style နဲ့ကိုမထည့်မှတ်ခဲ့ဘူးဒီကောင်ကိုကျွန်တော်0ပဲပေးတယ် test time ထဲမှာ test ရဲ့ height တွေကိုကျွန်တော် constant ကျွန်တော်မထားတော့ကျွန်တော်0ပဲပေးလိုက်မယ်ကိုတကယ်တမ်းစာရေးတော့မှသာဘယ်လောက်နဲ့ရေးမလဲဆိုပြီးတော့ပုံပေါ်မူတည်ပြီးတော့ဒီကောင်တော့8လက်မှနဲ့ရေးမယ်ဒီကောင်တော့1ပေနဲ့ရေးမယ်ဒီကောင်တော့9ပေနဲ့ရေးမယ်စသဖြင့်ပုံပေါ်မူတည်ပြီးတော့ကျွန်တော်တို့ test တွေကိုပြောင်းလို့ရပါတယ်နော်ဒီမှာမေးစရာတစ်ခုရှိတာကဒီနေရာမှာတန်ဖိုးသတ်မှတ်ခဲ့ရင်ရောစာရေးလို့ရှိရင်ပြောင်းလို့မရတော့ပြောင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကတစ်ခါပြန်ပြီးတော့ height ကိုပြန်ဝင်ပြီးတော့ပြန်ပြောင်းရတာဖြစ်တယ်နော်ဒီမှာတန်ဖိုးသတ်မှတ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်စာရေးတဲ့အခါမှာကျွန်တော်တို့ test height တန်ဖိုးဘယ်လောက်နဲ့ရေးမလဲဆိုပြီးကျွန်တော်တို့မမေးတော့ဘူးတခါစာတန်းရိုက်သွားလိမ့်မယ်30ပေးခဲ့ရင်10လက်မှနဲ့ဖြစ်နေမယ်ပြီးတော့မှကျွန်တော်တို့ကတက်ကြီးထပ်ပြင်နေတယ်ဆိုလို့ရှိရင် height ထဲကိုတက်တစ်ခါပြန်ဝင်ရမယ်ပြီးတော့မှ height ကိုကျွန်တော်တို့ကပြန် change ပေးရမှာပေါ့နော်ဒါမျိုးမလုပ်စေချင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ test time တွေပေးတဲ့အခါမှာ height တန်ဖိုးတွေကျွန်တော်တို့လုံးဝမထည့်ခဲ့တော့ကျွန်တော်တို့ဒီနေရာမှာ0ပဲပေးလိုက်မယ် test size မရှိလို့ပြောတာမဟုတ်ဘူး test size ကို test ရဲ့ style နဲ့မှာကျွန်တော်တို့မထည့်တာဘူးကိုတကယ်ရေးတော့မှသာရေးလက်စတန်းလက်နဲ့ကျွန်တော်စပြီးတော့ဘယ်လောက်ဒီနဲ့ရေးမယ်ဆိုတာကိုစပြီးတော့ရိုက်မှာပေါ့ဟုတ်ပြီနော်အဲ့တော့ဒါက test size နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရမယ်အဲ့တော့သူ့ရှိမှာ annotative ဆိုတဲ့နေရာလေးရှိပါအဲ့ကောင်ကိုကျွန်တော် check လုပ်စရာမလိုပါဘူးဟုတ်ပြီနော်အကယ်လို့ကျွန်တော်ကဒီနေရာမှာ annotative ကို site နေရာမှာ check လုပ်လိုက်မယ်ဆိုလို့ရှိရင်ပုံမှန်မူရင်းဖြစ်နေတာက test ရဲ့ heightအကယ် annotative ကို online မှာဆိုလို့ရှိရင် test height မဟုတ်တော့ဘဲနဲ့ paper test height ဖြစ်သွားပါတယ်စာရွက်ပေါ်မှာမြင်နေရမယ် test height ဖြစ်သွားတယ်ဆိုလို့ကျင်တာ annotative style ဖြစ်သွားတယ်ပေါ့နော်အဲ့တော့လောလောဆယ်တော့ annotative ကိုခဏလေးမေ့ထားပေးပါအောင် annotative ကိုကျွန်တော်တို့ခဏမသုံးပါနဲ့ဘူး annotative ဆိုတာက scale လိုက်ပြောင်းလဲတယ်ကျွန်တော်တို့၄ယောက်ထဲမှာရှိစေခြင်းနဲ့ကြံစေခြင်းနဲ့စက်လုံးရဲ့အရွယ်အစားကိုသတ်မှတ်ပေးတာဖြစ်တယ်လောလောဆယ်တော့အဲ့ဒါကိုခဏမေ့ထားမယ်ဒီကောင်ကိုကျွန်တော်တို့ chart လုပ်စရာမလိုဘူး height တန်ဖိုးနေမှာပဲကျွန်တော်က0ပေးထားပါတယ်ဟုတ်ပြီနော်အဲ့တော့အောက်ကိုဆက်ကြည့်အောင်အောက်နေရာမှာ effect ဖြစ်ပါတယ်ဒီ task နဲ့ပတ်သက်တဲ့ effect ဟုတ်ပြီနော် effect နေရာမှာ upside down ကျွန်တော်တို့က online မှာဆိုလို့ရှိရင်စာလုံးကကိုယ်အတက်ရေးပေးမယ်ဒီကောင်က upside down ဟုတ်ပြီနော် upside down ဇောက်တိုးဖြစ်နေမယ်သို့မဟုတ်ကျွန်တော်တို့ backward ဆိုလို့ရှိရင်တော့ဒီကောင်ကပြောင်းပြန်ဖြစ်နေမှာပေါ့မှန်ထဲမှာကြည့်ရတယ်လို့ဖြစ်နေမယ် flip တွေဖြစ်နေမယ်ဒါမျိုးလေးတွေ effect တွေ on လုပ်လို့လည်းရတယ်ဒါပေမဲ့သုံးတာနည်းပါတယ်နောက်တစ်ခုကျ width factor
width factor ဆိုတာစာလုံးတစ်လုံးရဲ့ဒီ width တန်ဖိုးပေါ့နော် width factor တန်ဖိုးရဲ့ scale ဖြစ်ပါတယ် default တန်ဖိုးက1ဆိုတော့ကျွန်တော်ဒီ A ပေါ့နော်ဒီ A ဆိုတဲ့ A ရဲ့ဘယ်ဘက်နဲ့ညာဘက်နဲ့စာလုံးတစ်လုံးချင်းရဲ့ width တန်ဖိုးက1လို့ကျွန်တော်ယူဆတာဖြစ်တယ်အဲ့လိုဒီနေရာမှာကျွန်တော် width တန်ဖိုးကျွန်တော်3ပေးလိုက်မယ်ဆိုလို့ချင်းစာလုံးကအပေါ်ဘက် height မမြင့်သွားပဲねကျွန်တော်တို့ခုနကပြောတဲ့ h နဲ့ဘယ်ညာပေါ့နော်ဘယ်ညာ width တန်ဖိုးကပို့ပြီးတော့ဘေးကို factor တန်ဖိုး3ဖြစ်သွားဘေးကိုပြပြကြီးဖြစ်သွားပါတယ်အဲ့တော့စာလုံးတွေကိုကျွန်တော် default တန်ဖိုး1ထားပေးမယ်နောက် oblique angle ဆိုတာကစာလုံးတွေကိုသူကယိုင်ပေးတာဖြစ်ပါတယ်စာလုံးတွေကိုယိုင်ပေးတယ် oblique angle အဲ့တော့သူ့ရဲ့တန်ဖိုးက0သူက rotation နဲ့မတူဟုတ်နော် rotate ဆိုတာစာလုံးကိုတစ်ခုလုံးကိုကျွန်တော်လှည့်ပလိုက်တာ oblique angle ဆိုတဲ့သဘောတရားကစာလုံးတစ်ခုလုံးကိုလှည့်စရာမလိုဘူးစာလုံးကိုကျွန်တော်တို့အခြေကတော့မြဲနေမယ်ဟုတ်ပြီနော်ကျွန်တော်တို့ဒီအပေါ်ကအပိုင်းပဲရိုင်သွားမယ် base ကတော့တူတူပဲဆိုလိုချင်တာကကျွန်တော်ဒီနေရာမှာ oblique angle ကိုကျွန်တော်30ပေးပြမယ်ဒါဆိုရင်စာလုံးက30 degree rotation ဖြစ်သွားတာမဟုတ်ဘူးအခြေကတော့အခြေပဲကျွန်တော်ခင်ဗျားတို့ကြည့်ဦးတဲ့အရင်တော့ Michael Jackson ကတည်းကမျိုးခြေတော့ကတော့မြဲနေမယ်ဒါပေမဲ့ကိုလုံးကဒီဂရီစောင်းသွားတယ်သဘောတရားအတူတူပဲ oblique angle ဆိုတဲ့သဘောတရားက rotation နဲ့မတူ rotate ဆိုတဲ့သဘောတရားအကုန်လုံးကိုကျွန်တော်တို့ object တစ်ခုလုံးကိုကျွန်တော်လဲပလိုက်တာ oblique angle ကကျတော့အဲ့လိုမဟုတ်ဘူးဒီ object ကတော့ base ကတော့ယူရမယ်ကျွန်တော်တို့ oblique ရိုင်သွားတာမျိုးပေါ့နော်ကျွန်တော်စောင်းသွားတယ်အဲ့တော့မလို့ချင်းလဲ0ပေးခဲ့လို့ရတယ်အဲ့တော့ overall နဲ့ပြန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ text တွေကို style တွေအများကြီးသတ်မှတ်ပေးလို့ရတယ် font ရွေးမယ် font style ရွေးပါမယ် site နေရာမှာannotative ကိုမသုံးတာဖြစ်တဲ့ကြောင့်မလို့ check လုပ်စရာမလိုဘူး height တန်ဖိုးကျွန်တော်ကတော့မပေးသေးခြင်းဘူးရေးမှာပဲပေးမယ်အဲ့တော့0ပေးမယ်တချို့တွေကကျတော့ height တန်ဖိုးတစ်ခါတည်းပေးခဲ့ပါတယ်ဒါကိုလည်းမှားတယ်လို့ပြောလို့မရဘူးသူသုံးတဲ့သူရဲ့ usage ပေါ်မူတည်တာပေါ့နော် height တန်ဖိုးပေးခဲ့လို့ချင်းဘယ်လိုပြဿနာဖြစ်နိုင်မလဲဆိုတော့ကျွန်တော်စာတွေရေးတဲ့အခါမှာအာဒီစာကပေးခဲ့တဲ့တန်ဖိုးအတိုင်းအလိုလျောက် default height ဝင်နေမယ်နောက်တစ်ခုကအဲ့ဒီ text တွေကိုကျွန်တော် dimension နေရာမှာထည့်ပြီးတော့သုံးမိတယ်ဆိုလို့ရှိရင်အဲ့ dimension တွေက height တန်ဖိုးပြောင်းပေမဲ့ dimension text တွေက height တန်ဖိုးမပြောင်းလဲတော့ဘူးသူကအဲ့လိုမျိုးပြဿနာရှိတယ်အဲ့တော့ effect နေရာမှာကျွန်တော်တို့အနေနဲ့တော့ဖြူတွေတော့ကျွန်တော်ဒီနေရာမှာ on စရာတော့မရှိပါဘူးเนาะအဲ့ text style တွေကိုကျွန်တော်တို့အမျိုးမျိုး new ခေါ်ပြီးတော့ကိုလိုချင်တဲ့ style A style B သို့မဟုတ် title text ဟလာ round text grid id စသဖြင့်ကိုပေးချင်တဲ့ style နာမည်တွေအမျိုးမျိုးခွဲပြီးတော့ text style တွေကိုကျွန်တော်အများကြီးပေးလို့ရပါတယ်တတိထားမှာက set current ကျွန်တော်မှဆိုလို့အခု annotative က standard က style A ရဆိုပြီးကျွန်တော်တို့ style 3ခုရှိတယ်ကိုက standard style ကိုပြန်သုံးမှဆိုရင် standard ကို select မှတ်မယ်ပြီးရင်ဒီဘက်ချမ်းက set current ဆိုတော့ check on ပေးလိုက်မယ်ကျွန်တော် layer တွေကို current တင်တယ်လို့မျိုးဖြစ်ပါတယ်ဟုတ်ပြီနော် style ကိုသုံးမှဆိုရင် style ကို select မှတ်မယ်ပြီးရင်ကျွန်တော် set current တင်ပေးလိုက်မယ်ဒါမျိုးဖြစ်ပါတယ်နော်နောက်တစ်ခုက set current တင်ထားတဲ့ style ကိုကျွန်တော်ဖြတ်လို့မရအောင်ဟုတ်နော်အဲ့တော့set ကားနဲ့မတင်တာမှာပဲကျွန်တော်တို့အနေနဲ့ဖြတ်လို့ရဥပမာဆိုကြပါစို့သူ layer နဲ့သွားတူတယ် layer 0ကိုကျွန်တော်ဖြတ်လို့မရဘူးနောက်ပြီးတော့ layer မှာ current ဖြစ်တဲ့ layer ကိုဖြတ်လို့မရဘူးအဲ့လိုသဘောတရားမျိုးပဲဒီမှာဆိုလို့ရှိရင်သူ့ရဲ့ original ပါနေတဲ့ annotative နဲ့ standard နဲ့ style layer တွေကိုကျွန်တော်တို့ဖြတ်ပလိုက်လို့မရဘူး style A ကိုကျွန်တော်တို့ဖြတ်ချင်ဖြတ်လို့ရတယ်ဒါပေမဲ့ style A ကကျွန်တော်တို့ set current တင်ထားတဲ့ text style မဟုတ်ရဘူးပေါ့နော်ဖြစ်မနေရဘူးအကယ်၍ style A ကိုကျွန်တော် set current တင်ထားမိတယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကိုဖြတ်လို့ရမှာမဟုတ်ပါဘူးဒါဆိုရင်ကျွန်တော် text style နဲ့ပတ်သက်တဲ့အခြေခံသဘောတရားသိမှထင်တယ်အဲ့တော့နောက်ထပ်လာမယ့်ဗီဒီယိုမှာကျွန်တော်ဒီ text style ကိုမြန်မာ font နေကျွန်တော်တို့အရင်သတ်မှတ်ပေးရပါမယ်နော်မြန်မာ font နေရေးတဲ့အခါမှာဘယ်လိုမျိုးသတ်မှတ်မလဲဆိုတာကိုကျွန်တော်ရှင်းပြပေးမယ်ပြီးလို့ရှိရင်စာရိုက်တဲ့အပိုင်းကိုကျွန်တော်ဆက်လက်ပြီးတော့လေ့လာကြည့်အောင်